Okay, error Jamaro Mabo ma no scratch go below is tall lomle window ma Jamata Kapam Yabure Erane to do babe. No scratch down low lo yaisha laiba eras ready by scratch off line editor bot no bebe be saiga say chas of laser two or two day MIT bot no eight hell dora gonzo mabe. အဲ့တော့အဲ့ထဲမှာသွားမယ်ဆိုကျွန်တော်တို့ကဝင်းဒိုးဆိုရင်ဝင်းဒိုးယူရပဲဆိုပြီးတော့ဟိုအရင်ဗီဒီယိုလက်ချတစ်ခုမှပြောခဲ့ပြီးသွားပါပြီအခုကတော့ အဲ့တော့ဒီဘာဒေါင်းလုဒ်ချနေတယ်ပေါ့သူပြေးအောင်တော့ကျွန်တော်တို့စောင့်ပေးရမှာပေါ့လေနော်အဲ့တော့သူကဒေါင်းလုဒ်ကနည်းနည်းလေးတော့ကြာတယ်ပေါ့နော်အဲ့တော့ဒေါင်းလုဒ်ဆွဲတာလေးကျွန်မခဏရက်ထားလိုက်မယ်နော်ပြီးတဲ့အချိန်ကျမှပြန်ဖမ်းပေးမယ်မဟုတ်ရင်ဗီဒီယိုကြီးရရှည်နေမှာဆိုလို့အဲ့တော့ပြေးတော့ပြေးခဲ့ဒီပါပြီဒီမှာသူက wire လေးပြေးသွားရင်ရပြီပေါ့နော် ကြပါပြီအဲ့တော့ကျမတို့ဒီကောင်လေးကိုဖိပြီးတော့ဒီဘက်ထဲထည့်လိုက်တာနဲ့ရသွားတယ်အဲ့ဒါဆိုလို့အဲရသွားပြီနော်ဒီမှာထည့်နေပေါ့အဲရသွားပြီအဲ့ဆိုကဲဟုတ်ပြီအဲ့တော့ရမရကျမတို့သွားရှာကြည့်မယ်ဒီထည့်ရနေပြီးတော့ဒီမှာရသွားပြီနော် ဒါဆိုရင်တော့เนาะကျမတို့စရေးလို့အဲဒူနော့ရှယ်ပေါ့เนาะအဲ့တော့ဒါဆိုရင်တော့ကျမတို့စရေးလို့ရပါပြီเนาะကဲဟုတ်ပါပြီဒါကတော့ install လုပ်တာလေးပါပဲနောက်ဗီဒီယိုလက်ချာကြမှာပဲကျမတို့ရေးကြည့်ကြပါမယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါအောင်မယ်